Chana sata pai ni. Ma nenu e wingu. Nenne kaka. Chicken ya no tam bo chaliye. Chana ee. Chisani ane chen. Letta tenya ee. Sata pai ni. Nenne kaka. Chicken ya no. Tambu thawye. Chama yi. Chicken bo ane chen. Letta tenya ee. Yaku. Yaku. Tashi ne lo. Tashi ne lo. Chichen ne dami. Chichen ne dami. Logran diyaki. Logran diyaki. Yekha muru jau. Yekha muru jau. Yo ne piang ne kwa chin. Yo ne piang ne kwa chin. Shibi ma ho pe. Shibi ma ho pe. Odi kisi. Odi kisi. Nami kisi. Nami kisi. Senye mi kisi. Senye mi kisi. Chanda mi kisi. Chanda mi kisi. Chano yi. ตัตตะสงตัตตะสงติสสาชีสวาติสสาชีสวาปองเตนบาติปองเตนบาติคาระพยาอิญญะมอกโตนิคาระพยาอิญญะมอกโตนิอิเมนปริตตะโตอิชิมอกเนอิเมนปริตตะโตอิชิมอกเนกติติสสาปิบาติกติติสสาปิบาติ တယောက်နဲ့တယောက်ထားတဲ့ချက်ချင်းမြတ်တာကိုကျွန်တော်တို့အတိအမှတ်ပြုဖျားကလည်းသူတို့ကိုချက်တယ်ဒါကြောင့်ဒီမင်္ဂလာပွဲဟာဖျားရှိလူရှိမှာဂုံတရေတင့်တယ်ဆိုတာဖြင့်ကျွန်တော်ကျင်းပခွင့်ရပါတယ်ဒါကြောင့်ချင်းပြေးတဲ့ဧည့်သည်များအားလုံးကိုထူးကျေးဇူးတင်ပါတယ်ကျွန်တော်တို့ဘက်ကအခမ်းအမှုရောင်းနေခဲ့သည့်ရှိတော် လာရောက်အပေးကြသောတသမီအားလုံးကိုထူးကျေးဇူးတင်ပါတယ်။ကျွန်တော်တို့ဒီမွေးအခမ်းအနားချင်းမှာချက်ပြုတ်ပေးတဲ့သူအခမ်းပေးတဲ့သူရေခအကုန်လုံးပေါ့နော်။တရားလုံးတရားကျေးဇူးမကြံအကုန်လုံးကျေးဇူးတင်ပါတယ်။အပြောကြမျိုးကြံခဲ့တဲ့နားလည်ပေးပါဘုန်းနော်။တခင်ယေရှုခရစ်ကျေးဇူးတော်အဖတ်သာဝရဘုရားရဲ့မဟာမေတ္တာတော်။သခင်တော်ဝိညာဉ်တော်မိသားဖွဲ့ခြင်းသူ့ကျေးဇူးကောင်းကြီးမင်္ဂလာမြင်သက်ခ
သဖြင့်ကိုရရှင်သားစသက်ပင်ဦးသမီးမနိလဝဲတို့ရဲ့ဇနီးမောင်နှံအင်သည့်အပေါ်၌ယခုမှစ၍ကာလအစဉ်အဆက်တည်ရှိတည်နေပါစေသော Amen.